မင်္ဂလာပါရှင်ကျမတို့ Sky Net App Today Channel ရဲ့ Chicken Lisa ရပါတော့မိဘပြည်သူညီကိုမောင်မများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်အခုချိန်ကစတင်ပြီးတော့တင်ဆက်ပေးနေကြဖြစ်တဲ့ Voice of People ပြည်သူ့တန်စီစဉ်ကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါရဲ့ရှင်ဒီစီစဉ်ရဲ့အစီအစဉ်တင်ဆက်သူများဖြစ်နေကျမစင်မာတက်မွန်နဲ့အတူကျွန်တော်ပြည်ဖြိုးရင်းတော့နေပြီးတော့စီစဉ်တင်ဆက်ပေးမှာဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့ပါရှင်မိဘပြည်သူများရှင်ဒီအစီအစဉ်အရဆိုရင်တော့မိဘပြည်သူများရဲ့နေ့စဉ်ဘဝမှာကြုံတွေ့နေရတဲ့အခက်အခဲပြဿနာတွေကိုမြစ်တာနဲ့ကုညီဖြေရှင်းပေးရန်ဆိုတဲ့ရည်ရွယ်ချက်နဲ့ရိုက်ကူးတင်ဆက်ပေးနေတဲ့အစီအစဉ်ဖြစ်တာကြောင့်မြစ်တီပုဂ္ဂိုလ်မြစ်တီအဖွဲ့အစည်းကိုမှထိခိုက်နေတာလို့ရဲ့စိတ်နဲ့ကျမတို့ရိုက်ကူးတင်ဆက်ပေးနေခြင်းလုံးဝမဟုတ်ပါကြောင်းနဲ့ပေးပို့လာတဲ့ရင်မွှန့်စာလများဆိုရင်အနေနဲ့ရက်ကမိဘပြည်သူညီကိုမောင်မများနေပြီးတော့ပေးပို့လာတဲ့ရင်မွှန့်စာလအစစ်မှန်များတာဖြစ်ပါကြောင်းကိုလည်းယူသိလေးစားစွာနဲ့မြစ်တာရဲ့ခံပန်းကြရပါလိမ့်ရှင်မင်္ဂလာပါမင်္ဂလာပါကိုဖြူဟုတ်ကဲ့ပါကျွန်တော်တို့ဒီအနေနဲ့ရက်ကမိဘပြည်သူညီကောင်မောင်နှမများနေပြီးတော့တို့ရဲ့ခံစားချက်တွေကိုပြဖို့ထားတဲ့ရှင်ဖွဲ့ဆာလာတွေကိုဖတ်ဖြတ်တင်ဆက်ပေးနေတဲ့ Voice of People ပြည်သူအတန်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါเนาะအခုကျွန်တော်ထပ်မံတင်ဆက်ပေးဖို့အချိန်ကြောက်လာပြီဖြစ်ပါတယ်ဟုတ်ကဲ့ပါကိုဖြူဟုတ်ကဲ့ဟုတ်ကဲ့ပါဒါဆိုရင်မက်ဆေ့မားနေပြီးတော့ပထမဆုံးပေဒီသားမိဘပြည်သူတို့ကနေပြီးတော့ဘလူးရှင်ဖွဲ့ဆာမျိုးကိုပြဖို့ထားတယ်ဆိုတာဖတ်ဖြတ်တင်ဆက်ပေးပါအောင်เนาะဟုတ်ကဲ့ပါအမအနေနဲ့ဒီဘက်မှာလှိုင်းမျိုးနေပါเนาะတီတီမလားစီလိုက်မျိုးတွေကမတ်တယုံမာကနေပြီးတော့ပြပို့လာတဲ့ရေမွေ့ဆာလာဖတ်ပြပေးခြင်းပါတယ်။ဟုတ်ကဲ့ပါဗျ။ရေမွေ့ဆာလာထဲမှာတော့အေးဒါရှင်ကျမဟာရန်ကုန်တိုင်းဒေသကြီးလိုက်မျိုးနယ်တီရီမင်္ဂလာဈေးမှာဈေးရောက်နေဈေးတဲ့တူဖြစ်ပါတယ်။တီရီမင်္ဂလာဈေးကြီးမှာဂါလီနဲ့စိုက်ကားတွေဟာစီးကပ်နဲ့ဝင်ထွက်သွားလာနေခဲ့လို့ရင်ကျောရှုပ်ထွေးပြီးတော့ရောင်းသူတွေစီးပွားရေးထိခိုက်ပြီးတော့ဝယ်သူတွေစိတ်နှောက်ရှက်ဖြစ်ခဲ့ရကြောင်းကိုရှင်းပြချင်ပါတယ်ဆိုပြီးတော့အစာချပြီးပြပို့လာပါတယ်။ကျမတို့ရောင်းချတဲ့တီရီမင်္ဂလာဈေးကြီးဟာရန်ကုန်မြို့ရဲ့အကြီးဆုံးဈေးကြီးတွေမှာပါဝင်ပါတယ်။လူတိုင်းမသုံးမဖြစ်တဲ့ကုန်စိမ့်နဲ့စားတောက်ကုန်ပစ္စည်းတွေကိုရောင်းချတဲ့အတွက်အလွန်လဲစီကားပါတယ်။နေဖို့မဲ့ကုန်စိမ့်ကားတွေ၊ရန်ကုန်စင်ကြယ်ဘုံကဝယ်လာတဲ့ကုန်ကားတွေ၊အိတ်စီးကားတွေဝင်လို့မရအောင်အထီကိုကုန်တင်တဲ့ဂါလီနဲ့စိုက်ကားတွေကရပ်နားထားကြပါတယ်။ဂါလီ2900လောက်ရှိရလို့လည်းကြားရပါတယ်ရှင်။ဈေးကလာရောက်ပြီးတော့ရောင်းဝယ်တဲ့ဖောက်သည်တွေအဝင်အထွက်ခက်ခဲနေလို့ဈေးစီပင်သားရာကြီးအဖွဲ့ကရောမြို့နယ်ကရောတိုင်ကြားခဲ့ပါတယ်။တရက်9လ2014ရက်နေ့ကစီပင်သားရာကြီးအဖွဲ့ဈေးများဌာနကဒုဌာနမှုနဲ့အဖွဲ့ကရှင်းလင်းပြီလို့အခုချိန်မှာတော့အနည်းငယ်ရှင်းလင်းသွားပါပြီ။အရင်နဲ့စာရင်တော့ဂါလီနဲ့စိုက်ကားတွေကားတွေအဝင်အထွက်နေသွားတဲ့အတွက်သွားလာလို့လွယ်ကူပါတယ်။ဒါပေမဲ့ဒါဟာဘလောက်တတာခံမလဲဆိုတာကိုလည်းမသိနိုင်ပါဘူးရှင်။ဈေးများဌာနရဲ့ကုညီဆောင်ရွက်မှုအေးအေးယူရှင်းလင်းပေးမှုဟာတည်ငင်ကလှုပ်ဆောင်မှုမဟုတ်ဘဲနဲ့ရေရှည်စည်းကမ်းလိုက်နာအောင်ဆောင်ရွက်မှုဖြစ်စေချင်ပါတယ်။ဈေးမိဈေးဖာတွေဖြစ်တဲ့ဈေးသားရာကြီးအဖွဲ့ကလည်းဈေးသူဈေးသားတွေရဲ့လိုအပ်ချက်အခက်အခဲတွေစည်းကမ်းလိုက်နာမှုတွေအဆရှိသဖြင့်အဆင့်မြောင်တွန်းအားပေးစေချင်ပါတယ်။တည်ဒီမင်္ဂလာဈေးတကြီးရဲ့ဂါလီနဲ့စိုက်ကားရှင်းလင်းမှုကိုကုညီပေးတဲ့အတွက်ဈေးတဲ့အားလုံးကလည်းကျေးဇူးတင်ကြပါတယ်။အရှိသဖြင့်စည်းကမ်းလိုက်နာရေးအတွက်ဆက်ပြီးထိန်းထားပေးကြပါလို့မြစ်တာရက်ခံလိုက်ရပါတယ်ရှင်ဆိုပြီးတော့တီရီမင်္ဂလာဈေးကမတ်တယုံမှာအခုလိုပဲပြပူလာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမအေးကျွန်တော်ဒီတီရီမင်္ဂလာဈေးရာဆိုရင်တော့ကျွန်တော်တနိုင်ငံလုံးမှာရှိကြတဲ့ဒီဈေးတွေအားလုံးရဲ့ပင်မလို့တော့ပြောလို့ရပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါဘာလို့လဲဆိုတော့ကျွန်တော်တို့အားလုံးဒီတီရီမင်္ဂလာဈေးရာဆိုတော့မနက်အစောပိုင်းဆိုတော်တော်လေးစီကားတဲ့မြေခွင်းတွေတွေ့မြင်ရပါပါဟုတ်ကဲ့ပါဟုတ်ကဲ့ပါအခုလိုမျိုးဒီစိုက်ကားတွေဂါလီတွေရှုပ်ထွေးနေတဲ့ဟာကိုအခုကျွန်တော်တရက်ကုလာ2014ခုနှစ်ကနေပြီးတော့ပေါ့နော်ဒီဈေးစီပင်သားရေးဖွဲ့ကနေပြီးတော့ရှင်းလင်းပေးခဲ့တယ်ပေါ့နော်စီပင်သားရေးဖွဲ့ကရှင်းလင်းပေးခဲ့တယ်ဒါပေမဲ့ဒါကြကြလေးပေါ့နော်အော်အမြဲတမ်းဒီလိုမျိုးဆောင်ရွက်ပေးတော့ပေါ့စီကံကြတဲ့ဆောင်ရွက်ပေးတော့ညှောင်းနေတယ်ပေါ့နော်ဟုတ်ကဲ့ပါအခုလိုမျိုးဒီဂါလီနဲ့စိုက်ကားတွေရှင်းလင်းဝင်တာမကဒီတန်ရှင်းမှုကလည်းတကယ်ကိုရှိကြည့်ပါတယ်တန်ရှင်းမှုဆိုတာလည်းကျွန်တော်ဒီစီမံသားရေးအဖွဲ့သားမကဘူးပေါ့နော်ဒီဈေးသူဈေးသားတွေဈေးလာဝယ်တဲ့လူတွေရောဒီရောင်းချတဲ့စိုက်ကန်းတွေရောဟာဒီအားလုံးတူချင်းစီလိုက်နာမှသာဒီတန်ရှင်းမှုရရှိမှာဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ပြပူလာတဲ့မတ်တယုံမောင်လည်းကျေးဇူးများရေးတင်ပါတယ်အခုဆက်လက်ပြီးတော့ကိုဖြူရပဲနောက်ထပ်တစ်ပုဒ်ကိုဖတ်ပြပေးပါအောင်နော်ဟုတ်ကဲ့ပါကျွန်တော်ဖတ်ပြမယ်ရှင်ဖွင့်စာတော့ရက်ကွက်သူရက်ကွက်သားများဆိုပြီးတော့ပြပို့ထားတဲ့ရှင်ဖွင့်စာလောဖြစ်ပါတယ်ပြပို့ထားတဲ့ရှင်ဖွင့်စာလာမှာတော့အက်ဒီတာခင်ဗျာရန်ကုန်တိုင်းဒေသကြီးမင်္ဂလာတို့မြို့နယ်ထောက်ကျန်လမ်းစော်အနီးရှိထောက်ကျန်ရေသနာစီးတဝိုင်မှာစီးမဲ့ကမ်းမဲ့ဈေးရောင်းချနေမှုကြောင့်ရင်ကျောပိတ်ဆို့မှုတွေဖြစ်ပေါ်နေတဲ့အတွက်ရှင်းလင်းပေးပါရန်သက်ဆိုင်ရာသို့တိုင်တန်းလိုက်ပါတယ်ဆိုပြီးတော့အစကြီးပြပို့ထားဖြစ်ပါတယ်ရှင်ဖွင့်စာလာမှာတော့အဆိုပါထောက်ချံရေသနာဆေးဟာရှမ်းကုန်ဘကုရှမ်းကုန်ပြည်နှံဆောင်မှာရှိပါတယ်ထောက်ချံရေသနာဆေးရဲ့အရှိမှာစီးကမ်းမဲ့ဈေးတွေဈေးရောင်းချနေတယ်လို့ဈေးအနီးတစ်စင်လန်းထိန်နေတစ်စင်လန်းအတွင်းမှာလည်းဈေးတွေခင်းချင်းရှောင်းချနေပါတယ်ရှမ်းကုန်ဘကုလမ်းမကြီးပေါ်မှာအိမ်ဆိုင်များကလည်းအဖိဆွေချပြီးတော့ဈေးရောင်းချနေကြပါတယ်
ဒီနေ့ကျွန်တော်တို့ကစီဝဲသူတွေ၊ကုန်တင်ကုန်ချလုပ်သူတွေ၊ပြန်ချစည်းတွေကြောင်းရှင်းကျော်ပိတ်ဆို့လျက်ရှိနေပါတယ်။မြို့နယ်စီမံတိုင်ဌာနစီးများဌာနကြီးကြပ်ပြီးတော့ရှင်းလင်းပေးပေးမယ်လေ။စီးတင်နေရာမှာမှကြီးနှစ်ခုစုံနေရာမှာရှိနေလို့လမ်းပိတ်ဆို့မြေပိတ်ဆို့နေပါတယ်။ဒါကြောင့်ထောက်ချက်လမ်းစုံနီးရှင်းကျော်ပိတ်ဆို့မှုတွေမဖြစ်အောင် ထောက်ချက်ရန်နာစီတဝိုက်ကစီကံမဲ့စီးတွေကိုရှခုထပ်ပုံမူထိရောက်စွာရှင်းလင်းပေးပါရင်တိုင်ကြားလိုက်ပါတယ်ဆိုပြီးတော့ပေးပို့ထားဖြစ်ပါလိမ့်ခင်ဗျာ။ဟုတ်ကဲ့ပါကိုဖြူကြီး။ဒါအဓိကအကြောင်းညာကတော့ဒီရန်ကုန်တိုင်းဒေသကြီးမင်္ဂလာမြို့နယ်ထောက်ချက်လမ်းစုံမှာထောက်ချက်ရန်နာစီဆိုတာရှိရေ။သူကဒီရန်ကုန်နယ်ဘကူကိုသွားတဲ့နေရာနဲ့ရန်ကုန်နယ်ပြည်ကိုသွားတဲ့လမ်းစုံမှာ
ဖြစ်နေဆိုအမြဲတမ်းခဏခဏရင်မတော်တဆမှုတွေရခဲ့တယ်ဆိုတော့လမ်းစုံလည်းဖြစ်နေတယ်ဖြစ်နေဆိုလမ်းစုံမှာဒီလမ်းကူးတဲ့ပေါ့နော်လမ်းသွားလမ်းလာတွေရောနောက်ထပ်ဒီကုန်းလေးကုန်းချလုံနေရစေဈေးရပြေမှာထွက်ပြီးရောဈေးရောင်းချနေရခါကြတော့အမြဲတမ်းဒီချက်နေပြီးတော့ပေါ့နော်ရင်မတော်တဆမှုတွေလည်းခဏခဏဖြစ်နေရလဲကြားရတယ်ဒါကြောင့်မလို့ဒီရက်ွက်သူရက်ွက်သားတွေရနေပြီးရောဒီလိုစီကဲမဲ့
ဟုတ်ကဲ့ပါအခုပြပြမယ်ရှင်ဖွင့်စာတော့ရက်ကွက်သူရက်ကွက်သားမြေပြည်တော်ပြည်သူအားနေပြီးတော့ပြည်ပထားတဲ့ဆိုတာဖပြပြပေးပါတော့ဟုတ်ကဲ့ပါအခုပြပြမယ်ရှင်ဖွင့်စာလာကတော့လက်ပတန်းမြို့ကចောင်းသားမိပါတူပြည်ပထားတယ်ရှင်ဖွင့်စာလာကိုဖပြပေးခြင်းပါတယ် ရှင်ဖွင့်စာလာတဲ့မှာတော့အိဒါခမရဘကိုးတိုင်းဒေသကြီးလက်ပတန်းမြို့နေကမိရထားတန်လန်းကုန်းတတာပိတ်ဆို့ကရင်ထားလို့ဖြတ်တန်းပြီးတော့သွားလာတဲ့သူများဟာအချိန်ကျကြမှုတွေဖြစ်ပေါ်နေရကြောင်းကိုစကိုင်းနက်မှတဆင့်ရင်မှတ်လိုက်ပါတယ်ဆိုပြီးတော့ပြောပို့လာပဲဖြစ်ပါတယ်ရှင်ရင်မှတ်စာလာတဲ့မှာတော့အဓိကအကြောင်းအရာခုလိုပဲရေးသားထားပါတယ်လက်ပတန်းမြို့ကမိရထားတန်လန်းကုန်းတတာကိုဝန်ထမ်းများကအချိန်က
โอเคมามาเอ้ตอนนี้เราจะดีปกติในดีตาจีเลเวลมิวอ่ะที่มีอัตราตันและกงจัตตาเลมเปจิงกูชวนเนสเซียนตัวมโหจ้องถูกจ้องมาดิพิจารณาตัวลาบุอักขะเข็มพิจารณาดิกูตัศยามาเส้นซาบิโรพี่เลี้ยงพี่ชินบีบายมีใจแข็งจ้องมาอะไรสุบิโรเลเวลมิวว่าจ้องตามีบาร์ตัวกูอักขุลูเบชีตาเชมพูนลาบาร์เองโอเคมามาเอ้ตอนนี้เราจะดีปกติในดีตาจีเลเวลมิวอ่ะที่มีอัตราตันและกงจัตตาเลมเปจิงกูชวนเนสเซียนตัวมโหจ้องถูกจ้องมาดิพิจารณาตัวลาบุอักขะเข็มพ
ကျောင်းသားမျိုးအမှတ်6မင်းစုရက်ကွာမှာ29ရက်9လ9စက်4နေ့စွဲပါစာမှတ်73ရက်ဆောင်69ဖြင့်တိုင်းညီဝိပီပြာရေးတိဆောက်ရေးအဖွဲ့မှာလမြင်ဆောင်နိုင်30ခုဖြင့်မြေပုံနဲ့တကွာညီကွက်ချမှတ်ပေးခဲ့ပါတယ်ထို့ကွက်တစ်ထဲမှာပေ30အကျန်လန်းပါရှိပါတယ်တို့တော့ဒီလမ်းဟာမြေပုံထဲမှာသာရှိနေပြီးတော့လက်ရှိကိုတော့လမ်းပေါ်ထုတ်ပေးတာခြင်းမရှိပါ တူတူတယောက်တည်းလမ်းကိုပိတ်ထားပါသဖြင့်မြို့နယ်အေဂျင့်တာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီရှုံးနေမြို့နယ်စီမံတာယာဦးစီးဌာနကိုဆယ်ရက်လေးလ�2009မှာစတင်ပြီးယနေ့အချိန်ထိအကြိမ်ကြိမ်တင်ပြခဲ့တော်လဲအခုချိန်ထိအကောင့်ထည့်ဖို့ဆောင်ရွက်ပေးနိုင်ခြင်းမရှိပါတို့ပါပြီကျွန်တော်မှာ59ရဲ့တလ2009နှစ်နေဆွဲစာမှန်5236236300ဦးမြေပုံမှာပါရှိတဲ့အတိုင်းဖော်ထုတ်ပေးရန်ညွှန်ကြားခဲ့ပါတယ်တို့တော့ဖော်ထုတ်ပေးခြင်းမရှိပါတို့ပါပြီကျွန်တော်မှာမြင်းချန်ခရိုင်အေဂျင့်တာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌရုံးကိုသုံးရက်သုံးလ2009နေ့စွဲနဲ့တင်ပြခဲ့ပါတယ်ထို့ခါလဲခရိုင်ရုံးမှာ
ငါးရက်နှစ်လနှစ်ထောက်ခုနှစ်နေဆွေးစာမန်ငါးမြင့်ဆောင်၄၃နှစ်ဆယ်ဦးချောက်ဖြင့်၎င်းပိတ်ချတဲ့လမ်းကိုဖော်ထုတ်ပေးရန်ညွှန်ကြားခဲ့ပါတယ်။သို့သောဖော်ထုတ်ပေးခြင်းမရှိပါ၁၉ရက်နှစ်လနှစ်ထောက်၁၃ရက်နေ့ကလည်းမန္တလေးတိုင်းဒေသကြီးဝင်းကြီးချုပ်ဦးရဲမြင့်ဒေသဖွံ့ဖြိုးရေးခရီးစဉ်ဖြင့်တောင်းတမျိုးပြည်ကံဖြုတ်ခတ်မှာမှာပြည်သူများနဲ့လာရောက်တွေ့ဆုံဆင်မ
ကျွန်တော်ရဲ့ဥပဒေမဲ့ရှင်ဖွင့်စာတော့ရက်ကွက်သူရက်ကွက်သားများညွှန်ကြားပေးခဲ့ပါတယ်ဝင်ကြီးချုပ်ညွှန်ကြားခဲ့စဉ်ကတော့ဟုတ်ကဲ့ပါပါဆောင်ရွက်ပေးပါမယ်လို့ပြောပြီးအခုချိန်ထိအကောင့်ထဲပေါ်ဆောင်ရွက်ပေးခြင်းရှိပါအကြီးကဲညွှန်ကြားချက်ကိုတော့လေးစားလိုက်နိုင်အောင်မရှိပဲစာကိုတော့အထက်တင်လိုက်အောက်ချလိုက်လုပ်နေတာဖြင့်ဆက်လေးနှစ်လောက်ရှိခဲ့ပါပြီအခုချိန်ထိဘာမှမဖြ
ကျွန်တော်တို့ရဲ့နေရာမှာနေသလိုခံစားနေရပါတယ်။ကျွန်တော်တို့မှာအကြောင်းကိစ္စရှိလို့မှဘေထာနာကိုတိုင်လို့ဘေပုဂ္ဂိုလ်ကဆောင်ရွက်ပေးနိုင်တယ်လို့မသိပဲဖြစ်နေပါတယ်။သို့ပါ၍နိုင်ငံတော်ကြီးကြီးများများနဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်များအနေနဲ့ကျွန်တော်အခုတင်ပြနေတဲ့လမ်းကိစ္စနဲ့ပတ်သက်ပြီးအမြန်ဆုံးလာရောက်စစ်ဆေးဖြေရှင်းပေးပါရန်လေးစားစွာနဲ့မေတ္တာရက်ခံတင်ပြအပ်ပါတယ
ပါတယ်ဒီတောင်သားမြို့အမှတ်6မင်းစုရက်ကွက်မှာ29ရက်5လ94ရက်စွဲပါ စာမတ်စက်သုံးမြင့်ဆောင်90လေးနဲ့မြေဝိပပြိုင်တိစာဝေးဖွဲ့ရနေပြီးတော့မြေပုံနဲ့တကွာမြို့ကွက်ချမှတ်တဲ့အခါမှာဒီအဲ့ဒီကွက်တဲ့ထဲမှာပေ30ပေါ့နော်ပေ30အကျယ်လမ်းကပါရှိတယ်ဒါပေမဲ့အခုချိန်မှာအဲ့ဒီလမ်းကမြေပုံနဲ့မပဲရှိပြီးတော့ဖော်ဆောင်ထားခြင်းလည်းမရှိသေးဘူးခဏခဏတင်ပြပေးမယ်လေအခုချိန်ဒီအကောင့်တဲ့ပေါ့ဆောင်ရွက်ပေးနိုင်တဲ့ကိစ္စလည်းမရှိဘူးဆောင်ရွက်ပေးန
ရှင်ဟုတ်ကဲ့ပါမေအခုကျွန်တော်တို့စီရောပေးပို့ထားတဲ့ Voice of People ပြည်သူအတန်းစီစဉ်ဆိုတဲ့နည်းနည်းရကမိဘပြည်သူညီကောင်မောင်မားများနေပြီးတော့တွေ့ခန်းစားချက်တွေကိုပေးပို့ထားတဲ့ရှင်ဖွင့်စာတွေကိုကျွန်တော်တို့အခုဖတ်ပြလို့ပြီးသွားပါပြီဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်မိဘပြည်သူများနှုတ်ဆက်လိုက်မယ်နော်ဟုတ်ကဲ့ပါရှင်Checking is about the Miba Bindu Nigo Monoma Yakna, Tanaku Tissa Pigaro, Vice of Pibe, Pidu Tansi Mepibare. This is the Ma Miba Bindu Nigo Monoma Yanin, Pawin Bido, Shimpuin Samya, Pipu Ludes Sueno, Nangano Pumbu, Tuta Yugo, Tika City, Shimpuin Salamia, Tayan the Sido Nino Yego, Piapia City, Shimpuin Salamia, Lumio Yi Pata Yi Patipa Capisime, Shimpuin Salamiane, Media Jemune Macani, Shimpuin Salamiago, Shita Pipu Chema, Shasha Pija Bayan, Anunune, Meta Yaka, Banta.ပါလေခင်ဗျာအနေနဲ့ရကမိဘပြည်သူညီကောင်မောင်မများအားလုံးပြပလိုက်တဲ့ရှင်ဖွင့်ဆာလွားများကိုလည်းကျွန်တော်တို့ရဲ့ Voice of People ပြည်သူအသံစီစဉ်ရနေပြီးတော့နိုင်လေးစွာနဲ့ကြိုဆိုလိုက်ပါလေခင်ဗျာဟုတ်ကဲ့ပါရှင်ကျွန်တော်တို့ရဲ့ Voice of People ပြည်သူအသံစီစဉ်မှာပါဝင်ပြီးတော့ရင်ခွင့်ဆာလွားများပြပလို့ကြတဲ့မိဘပြည်သူများဆက်သွယ်လို့ရမယ့်ဖုန်းနံပါတ်တွေကိုလည်းပြောပြပေးခြင်းပါတယ်ဆက်သွယ်လို့ရမယ့်ဖုန်းနံပါတ်တွေကတော့39933939 3939 3939 3939တို့ကိုဆက်သွယ်ဆုံးသမ်းပြီးတော့ပို့နိုင်ပါတယ်ရှင် fax နဲ့ဆက်သွယ်မယ်ဆိုရင်တော့ fax နံပါတ်က39933939844ပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမေကျွန်တော်တို့ဒီစာတိုက်ကနေပြီးတော့ပို့ချင်တဲ့မိဘပြည်သူများအတွက်ကတော့စာတိုက်တက်တာမှ421 up to date channel ဆိုပြီးလိမ့်မှုပြီးတော့ပို့ရှိသားနိုင်ပါတယ်ဒါပြင်ကျွန်တော်တို့ဒီ email နဲ့တက်ဆက်ပေးပို့ခြင်းနဲ့မိဘပြည်သူများအတွက်ကတော့ email လိပ်စာမှတ်ကိုပြောပြပေးခြင်းပါတယ်။ email လိပ်စာမှတ်ကတော့ uptodaych@gmail.com ပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်။ဒီအစီအစဉ်မှာပေးပို့ပြီးတော့ကျွန်တော်တို့ရင်ခွင့်ဆာလာများကိုပေးပို့ပေးခဲ့ကြတဲ့နည်းနည်းရဲမှမိဘပြည်သူညီကောင်မောင်များနဲ့တကွဒီအစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့ချစ်ခင်လေးစားပါတော့မိဘပြည်သူညီကောင်မောင်များအားလုံးကိုကျေးဇူးဥပဒေရတင်ရှိပါတယ်ရှင်။မိဘပြည်သူညီကောင်မောင်များအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။